တော့အရင်ဆုံး lymph node တစ်လုံးရဲ့ anatomy ကိုသိရမယ်အဲ့တော့ဒါ lymph node တစ်လုံးမှာဆိုအပြင်ပိုင်းဟောဒီပြင်ပိုင်း cortex အတွင်းတည့်ရဲ့ layer medulla နော်အဲ့တော့ဒီ lymph cortex မှာဆိုရင်ဘာတွေရှိလဲဆိုရင် lymphoid follicles တွေရှိတယ်ဒီလိုတစ်လုံးကို follicles တွေလို့ခေါ်တယ် lymphoid follicles တွေအဲ့တော့ lymphoid follicle တွေကပုံမှန်မှာဆိုရင်တစ်လုံးနဲ့တစ်လုံးကပုံစံတူလေးတွေပုံစံတူတွေ site လေးတွေကလည်းတူတယ်ပြီးရင်ကနေသတိထားမိလား artery နဲ့ vein နဲ့သွေးကြောက blood supply ကဟောဒီဘက်ကဝင်လာတာနော်ဟောဒီဘက်ကဝင်လာပြီးတော့အဲ့ဒီ lymphoid ဒီ follicle တွေတစ်ခုချင်းစီကိုသူက blood supply လိုက်ပြီးတော့ပေးတယ်နော်အဲ့ဒါသိရတယ်အဲ့တော့ဒီ follicle ထဲမှာသွေးကြောလေးတွေဝင်နေတယ်ဆိုတာသိရမယ်အဲ့တော့သွေးကြော blood supply ကကြတော့ဒီဘက်ကလာတာနော်အဲ့တော့ lymph node ကိုတို့တွေက anatomy မှာသင်ခဲ့တယ်ပဲစည်းပုံနော်ပဲစည်းပုံလေးအဲ့တော့ပဲစည်းပုံလေးကို lymph node ထဲကိုဝင်တဲ့အဝင်ပေါ့ efferent အဝင်တွေကဘယ်ဘက်ကဝင်အောင်ဆိုတော့ lymph အရည်တွေကကြတော့ဒီ blood flow နဲ့ပြောင်းပြန်သူကကြတော့ဒီဘက်ကြောကနေဖောက်ပြီးတော့ဝင်လာဒါကပဲစီလေးဆိုပြီးပဲစီလေးရဲ့ကြောကနေဖောက်ပြီးတော့ဝင်လာ lymph ကြောကကြတော့နော်သွေးကြောကကြတော့ဟောဒီချက်လို့ခေါ်တာပေါ့ highland ကနေဝင်လာသွေးကြောက lymph ကြောတွေကကြတော့အဝင်ကဟောဒီဘက်ကြောဘက်ကနေပြီးတော့ဝင်လာတနည်းအားဖြင့်ပြောရင် cortex ဘက်ကနေဝင်လာနော်ဝင်ပြီးတာနဲ့ medulla ကနေပြန်ပြီးတော့ efferent ထွက်သွားတယ်တွေ့လားအဲ့တော့ညီခဲ့ရဟောဒီ lymph ကြောအဝင်ထဲမှာဒါပုံမှန်ဆိုရင် lymph အရည်တွေပါတာပေါ့တကယ်လို့များအဲ့ဒီအဝင်မှာပိုးတွေပါလာမယ်ဘက်တီးရီးယားဖြစ်မယ် virus ဖြစ်မယ်နော် protozoa ဒီ parasite တွေဖြစ်မယ်မိုးတွေ fungus တွေဖြစ်မယ်ဘာပဲဖြစ်တစ်ခုခုပေါ့ cancer cell တွေဖြစ်မယ်အဲ့လိုဝင်လာပြီးခေဆိုရင်ဟောဒီဝင်လာတာနဲ့တပြိုင်နက်ဒီ lymphoid follicle တွေနဲ့တွေ့မှာ lymphoid follicle တွေရဲ့ဒီမှာသွေးကြောတွေနော်အရင်ဆုံးအဲ့ဒီကိုဖြတ်တန်းပြီးတော့မှ efferent ကနေပြီးတော့အပြင်ကိုထွက်သွားမှာအဲ့ဒီ anatomy ကိုသေချာသိဖို့လိုတယ်ပြီးရင်နောက်တစ်ခုသိထားမှာ lymphoid follicle တစ်ခုနဲ့တစ်ခုကြားမှာအဲ့လိုအချုံလေးတွေထွက်တယ်တွေ့လားအချုံလေးတွေထွက်တယ်အဲ့ဒီကောင်တွေကို trabeculum လို့ခေါ်တယ်နော်အဲ့တော့ trabeculum တွေရှိတယ် blood supply တွေက trabeculum တွေရဲ့ဘေးနားလေးမှာရောက်နေတယ်တွေ့လားဒီမှာဒီ anatomy ကိုသေချာကြည့်ဒါ trabeculum သူ့ရဲ့ဘေးနားလေးမှာသွေးကြောတွေရှိတယ်နော် artery လည်းရှိတယ် vein လည်းရှိတယ်အဲ့တော့တို့ဒီ lymph node ကိုမှာ HNE stain ပုံမှန်စိတ်ဆိုးနေကြ HNE stain hematoxylin နဲ့ eosin နော်ဆိုးကြည့်လိုက်မယ်ဆိုရင်ဒီလိုလေးတွေ့မယ်ဒီပြင် cortex အတွင်းက medullaအဲ့တော့ဒီ cortex မှာ lymphoid follicle တွေရှိတယ် follicle တစ်လုံးရဲ့အလယ်ဟောမှာ follicle center အလယ်မှာဘယ်သူရှိလို့ဆိုရင် B lymphocyte တွေရှိတယ်အဲ့ဒါအရေးကြီးတယ်နော်အလယ်မှာဆိုရင် B lymphocyte ရှိတယ် paracortical ဆိုတာ cortex ရဲ့အပြင်ဘက်ပိုင်းလေးတွေဒီဘက်ပိုင်းလေးတွေနော်တို့အခုအဝါလေးနဲ့ပြလိုက်တဲ့အပိုင်းတွေ paracortical cortex ရဲ့ဘေးပတ်လည်လေးတွေအဲ့ဒီမှာကျတော့ဘယ်သူနေတော့ဆိုရင် T နေတယ် T lymphocyte တွေနေတယ်နောက်တစ်ခုက beside sinus ဆိုတာဟောဒီ vein တွေ artery တွေအထူးဖြင့် vein ကိုပြောတာပေါ့ vein တွေရဲ့ဘေးနားလေးမှာအဲ့တော့ဒီ vein တွေဒီနေရာလေးတွေနော်သွေးကြော blood vessel ရဲ့ဘေးနားလေးမှာဘယ်သူနေတော့ဆိုရင် eye cells တွေနေတယ် eye cells ဆိုတာ reticular endothelial cell အဲ့တော့ဘာနဲ့ eye cells တွေကဘယ်သူတွေလဲဆိုရင် macrophage ပေါ့ monocyte ပေါ့ monocyte နဲ့ macrophage ဘာကွာတာအောင်ဆိုရင်သွေးထဲမှာဆိုရင် monocyte ဟောဒီ lymph node tissue ထဲကိုရောက်သွားပြီဆိုရင်တော့ macrophage လို့ခေါ်တယ်ဒီကောင်တွေကအဲ့ဒီသွေးကြောဘေးနားလေးမှာ sinus ပေါ့နော်သွေးကြောဘေးနားလေးမှာဒီကောင်တွေကငုတ်တုတ်ထိုင်နေတာတကယ်လို့ညီငယ်ရဟောဒီ lymph ကြောတွေကနေပြီးတော့ပိုးတွေဝင်လာမယ်ပိုးတွေဝင်လာရင် lymphoid follicle ကိုရောက်မယ်သွေးကြောတွေနားကိုဖြတ်တန်းမယ်အဲ့ဒီအချိန်မှာသူကဒီလှမ်းပြီးတော့ဒီ infection ပိုးကောင်လှမ်းပြီးတော့စားတာပေါ့နော် eye cells တွေအဲ့တော့ပြန်ပြောဆိုရင် lymphoid follicle မှာခလျာကောင် follicular center မှာ B ရှိတယ်သူ့ဘေးနားက paracortical မှာ T ရှိတယ်သွေးကြောတွေဘေးမှာ eye cell နဲ့ macrophage lymphomonocyte ရှိတယ်အဲ့ဆိုပိုးတွေဝင်လာရအောင် infection of lymphoreticular system အဲ့တော့ပိုးဝင်ရင်မကြသေးဘူးခုမှဖြစ်တယ်အဲ့ဆိုရင် acute non-specific lymph adenitis အဲ့တော့ဒီမှာ non-specific ဆိုပြီးတော့တွေ့တယ်နောက်တစ်ခုကကျတော့ကြာသွားပြီဆိုရင်တော့ chronic မှာလည်း non-specific ဆိုပြီးတော့ရှိတယ်အဲ့တော့ acute non-specific chronic non-specific lymph node တွေရောင်တယ်အလုံးရောင်နေဆိုရင်အဒီပါရမယ်နော် lymph node အလုံးလိုက်ရောင်တကယ်လို့ lymph vessel ပေါ့ဒီအဝင် vessel တို့အတွင်းထွက်တဲ့ lymph vessel တွေရောင်နေဆိုရင်တော့တို့တွေကlymphangitis လို့ခေါ်တာပေါ့နော်အဲ့ဒီအခုအားကြဒီအလုံး lymph node ကြီးရောင်ကြတော့ lymph adenitis itis ဆိုတာ inflammation အဲ့တော့သူ့မှာ acute ရှိတယ် chronic ရှိတယ် non-specific နော် non-specific ဆို specific ကိုရှိလို့လားရှိတယ်ဟောဒီမှာ specific အဲ့တော့ specific မှာဆိုရင်တော့ chronic ပဲရှိတယ် specific ဖြစ်ဖို့ဆိုရင်သူကနာတာရှည်မှရအောင်အားသိရ
အဲ့တော့တို့တွေ non specific specific ဘာကိုပြောတာအောင်ဆိုရင်ဒါလေးကိုသိရဒါတို့တွေရှိမှလည်း infection ဝင်တာနဲ့ပတ်သက်ရင် immune system ရဲ့အလုပ်လုပ်တာကိုတို့ခဏပြောခဲ့တယ်ဒီပုံလေးနဲ့နော်အဲ့တော့ infection ဝင်လာရင်အရင်ဆုံးဒုက္ခနာကိုလည်းဝင်လာပြီခေဆိုရင်ပထမဆုံးသူတွေးမဲ့ immune system က non specific immune system non specific ဆိုတာမတိကျဘူးဆိုလိုတဲ့သဘောကဘာကောင်းဝင်လာချမှာဘယ်ကောင်းဝင်လာချမှာအဲ့တော့ဘယ်ကောင်းမှာပဲချမယ်ဆိုတဲ့ရွေးချယ်မှုမျိုးမရှိဘူးတိကျတဲ့ရွေးချယ်မှုမျိုးရှိတဲ့အတွက် non specific immune system မွေးကြရရှိတယ်ဒါတော့တွေးထဲမှာ tissue တွေထဲမှာဒါကောရှိနေတာမွေးကြရရှိတာမလို့ innate immunity လို့လည်းခေါ်တယ်အဲ့တော့ဘယ်သူတွေတော့ဆိုရင်neutrophil တွေ monocyte macrophage တွေ lymphocyte တွေ eosinophils တွေနော်ညာဆိုပြီးဒီကဝင်တာ infection က bacteria ဆိုရင် neutrophil ကအရင်လာချ virus ဆိုရင် lymphocyte တွေကအရင်လာချ parasite တွေဆိုရင် eosinophils တွေကအရင်လာချတယ်ချပြီးတော့မှသူတို့တွေကမျိုးတာပေါ့နော်ဒီအကောက်ကိုမျိုးထည့်လိုက်တယ်ပိုးကောင်ကိုမျိုးထည့်လိုက်တယ်ဥပမာဆိုရင်မျိုးနိုင်တဲ့ cell တွေကို phagocyte တွေလို့ခေါ်တယ်အဲ့တော့ဘယ်သူတွေကမျိုးနိုင်လို့ဆိုရင် neutrophil နဲ့မျိုးနိုင်တာပဲပြီးရင်နောက်တစ်ခု monocyte macrophage ဒီကောင်တွေကလည်းမျိုးနိုင်တယ်နော်အဲ့တော့နောက်တစ်ခု lymphocyte မှာတော့သူက T ရှိတယ် B ရှိတယ်နော်အဲ့တော့ B lymphocyte တွေကမျိုးနိုင်တယ်အဲ့တော့အတီမျိုးပြီးတော့ဘာလို့တော့ဆိုရင် T lymphocyte ကိုတွားပြီးတော့ပြတာကို presenting လို့ခေါ်တယ်အဲ့တော့မျိုးထားတဲ့ပိုးကောင်ကိုမျိုးလိုက်တယ်ဘိုက်ထဲမှာသူကအပိုင်းဖြတ်တာပေါ့နော်အဲ့လိုဖြတ်တာကို processing လုပ်တယ်လို့ခေါ်တယ်လုပ်ပြီးတာနဲ့သူကသူ့ရဲ့ cell membrane ဒီလာပြတဲ့ကောင်သူ့ရဲ့ cell membrane ပေါ်ကိုတင်လိုက်တယ်ဘာနဲ့တင်လို့ဆိုရင် MHC နဲ့တွဲပြီးတော့တင်တယ် MHC major histocompatibility complex ပေါ့နော် MHC နဲ့တင်ပြီးတော့ဘယ်သူ့ကိုသွားပြအောင်ဆိုရင် T lymphocyte ကိုသွားပြီးတော့ပြတယ်အဲ့တော့ T lymphocyte ကိုပြလိုက်တဲ့အခါမှာ T lymphocyte မှာသူက2မျိုးရှိတာ CD4 positive T lymphocyte နဲ့ CD8 positive T lymphocyte CD4 positive T lymphocyte ကိုပြခြင်းပြီဆိုရင်ဆောနာတို့ပြောတယ် MHC လေးနဲ့ပေါင်းပြီးတော့ပြတယ်လို့ပြောတယ်လေနော် major histocompatibility complex MHC မှာသူက1ရှိတယ်2ရှိတယ် type 1ရှိတယ် type 2ရှိတယ် MHC 1ကိုပြခြင်း CD8 ကိုပြခြင်း MHC 1နဲ့ပြရတယ် CD4 ကိုပြခြင်း MHC +2 နဲ့ပြရတယ်အဲ့တော့တို့ကနှစ်ခုမြောက်ရင်8ရရတယ် CD4 ကိုပြခြင်း MHC +2 4နဲ့8 CD8 ကိုပြခြင်း MHC +1 8တလီ8မြောက်ရင်8ပဲရရတယ်နော်အဲ့တော့ CD8 ကိုတွားပြီးတော့ပိုးကောင်လေးကိုပြလိုက်ပြီကျွန်တော်တို့ဒီထဲကိုဘယ်သူကပြတာဆိုရင် non specific immune system ကမွေးကြရပါတဲ့ innate immunity ကတွားပြလိုက်တဲ့အခါမှာ T ကိုပြလိုက်ပြီဆိုတာနဲ့ specific ဖြစ်သွားပြီတိကျသွားပြီဒီပိုးမှာဒီပိုးပဲချတော့ပါကျန်တဲ့ပိုးကိုမချတော့တိကျသွားလို့ specific immune system လို့ခေါ်တယ်လောက်ယူထားတာမျိုး adaptive လို့လည်းခေါ်တယ်လောက်ယူထားတာမျိုး acquired immunity လို့လည်းခေါ်တယ်ဆောနာတော့ non specific ကြတော့မွေးကြရပါတာမလို့ innate immunity လို့ခေါ်တယ်အဲ့တော့ MHC နဲ့ပြတယ် CD8 ကိုပြရင် MHC +1 နဲ့ပြလိုက်တဲ့အခါမှာ CD8 ဆဲကအဲ့ဒီပိုးကောင်ကိုယ်တိုင်တွားပြီးတော့ချတော့တာပိုးကောင်ကိုယ်တိုင်တွားပြီးချအဲ့ကြောင့်မလို့ CD8 ကိုကိုယ်တိုင်တွားတွယ်တယ် cytotoxic T cell လို့ခေါ်တယ် CD4 ကကြတော့အဲ့လိုပြေးမသွားဘဲနဲ့သူက TH1 TH2 ဆိုပြီးနှစ်ခုကွဲသွားတယ် TH1 က helper T cell နော် helper T cell 1 helper T cell 2အဲ့တော့ TH1 ကဘာထုတ်လို့ဆိုရင် interleukin 2 နဲ့ interferon ခါမှာထုတ်တယ် TH2 ကဘာထုတ်လို့ဆိုရင် interleukin 4 5မှတ်နိုင်6 10 13 TNF alpha tissue necrosis factor တွေထုတ်တယ်အဲ့တော့ TH1 က interleukin 2ထုတ်တယ် interferon ခါမှာထုတ်တယ်အထူးသဖြင့် interferon ခါမှာက macrophage တွေဒီ monocyte macrophage တွေသွေးထဲမှာဆို monocyte tissue ထဲမှာဆို macrophage ဒီကောင်လေးကို interferon ကအများကြီးခေါ်လိုက်တာဒါပေမဲ့ဒီကသိထားမှာမတူတာကဆောနာအပေါ်မှာပြောခဲ့တဲ့ monocyte macrophage ကကြောင့် non specific ဘာကောင်းမဆိုချမှာဘာပိုးလာချမှာအခုဒီကရဲ့ interferon ခေါ်လိုက်တဲ့ monocyte macrophage ကကြတော့သူ့ကိုလာပြထားတဲ့ antigen လေးအဲ့ဒီ antigen လေးပါတဲ့ပိုးကိုပဲချမှာကျန်တဲ့ပိုးကိုမချဘူးအဲ့တော့တိကျသွားပြီဖြစ်တဲ့အတွက်ဒီ monocyte macrophage ကကြတော့ specific immune system မှာ monocyte macrophage အဲ့တော့ macrophage တွေ monocyte တွေအများကြီးရောက်လာပြီးတော့ cell တွေပိုးကောင်ရဲ့ဘေးနားမှာ monocyte macrophage ကဝိုင်းထားလိုက်ရင်သူကအလုံးလေးဖြစ်သွားတဲ့အတွက် granuloma လို့ခေါ်တယ် TH2 cell ရော TH2 cell ကတော့ interleukin 4 5ထုတ်တယ်အဲ့တော့ interleukin အထူးသဖြင့် interleukin 4ပေါ့သူက B lymphocyte ကိုလှမ်းပြီးတော့ခေါ်တယ် B lymphocyte က plasma cell ပြောင်းသွားတယ် plasma cell ပြောင်းသွားရင်ဘယ်လိုဖြစ်သွားအောင်ဆိုရင်သူ့ရဲ့ nucleus ကဘေးကိုကတ်သွားတာဟုတ်နော် B lymphocyte ဒီ
အစ nucleus အလယ်မှာပြီးရင် nucleus ကဘေးကိုစောင်းသွားရင် plasma cell လို့ခေါ်တယ်။စောင်းသွားတဲ့ယူရချက်ကဒါတွေထုတ်လို့ immunoglobulin antibody တွေထုတ်တယ်။အဲ့တော့ interleukin 4ထုတ်ပြီးတော့သူက B lymphocyte တွေကိုခေါ်တယ်။ B lymphocyte က plasma cell ပြောင်းပြီးတော့ immunoglobulin တွေထုတ်တယ်။အဲ့တော့ immunoglobulin ထုတ် B lymphocyte တွေကလည်းငါကြီးရဲ့ပိုးကောင်ရဲ့ဘေးမှာဝိုင်းနေတယ်။အဲ့ဒီဝိုင်းအလုံးလေးကို granuloma လို့သူကခေါ်တယ်။အဲ့တော့ပြောချင်တာ infection တွေဝင်လာရင်ပထမ non specific immune system နဲ့ပဲတွေ့တယ်။မနိုင်တော့ဘူးခြေတွေမကောင်းဘူးဆိုရင်တော့ T ကိုသွားပြမယ်။ T ကိုသွားပြလာရင် specific immune system ဖြစ်သွားပြီ။လုံယူထားတာမျိုး adaptive acquire လို့လည်းခေါ်တယ်။အဲ့ဒီအချိန်မှာရောက်လာတဲ့ monocyte macrophage တို့ ဟောဒီ B lymphocyte တို့ကကျတော့ specific ဖြစ်သွားပြီ။ဒီပိုးမှာဒီပိုးပဲချမှာနော်။အဲ့ဆိုတို့ဒီစကလုံးကိုနားလည်မယ်ထင်တယ်။ acute non specific ဆိုရင်ခုမှဖြစ်တဲ့ non specific immune system နဲ့ပဲတွေ့လိုက်တယ်ချလိုက်တယ် lymph node ရောင်းတယ်ဒါပဲနည်းနည်းလေးကြားလာပြီ chronic ဒါမဲ့လည်း TO မပြသေးဘူး non specific immune system နဲ့မှာပဲသုံးနေတယ်ဆိုရင်ဒါ chronic non specific lymph adenitis အောက်က follicular hyperplasia paracortical lymphoid hyperplasia sinus histiocytosis ဆိုတဲ့သုံးလုံးကိုတို့ခဏနေမှာရှင်းပြမယ်နောက်တစ်ခု chronic specific လို့ပြောလိုက်ရင်တော့တိကျသွားပြီဒါ T lymphocyte ကိုတွားပြီးတော့ပြလိုက်ပြီနော်ပြလိုက်ပြီးတဲ့အခါမှာ T lymphocyte ကနေ TH1 TH2 ကွဲပြီးတော့ဝိုင်းထားတယ် granuloma ဖြစ်သွားတယ်အဲ့တော့ဒီကောင်ဒီအခုလိုမျိုးတွားပြီးပြမယ် granuloma ဖြစ်မယ်ဆိုတာအချိန်ရတော်တော်ကြာနေပြီအဲ့တော့ chronic specific lymph adenitis အဲ့ဆိုတို့တွေနောက်တစ်ခုတွားမယ် chronic ဒီတစ်ခါတော့ specific ဖြစ်သွားပြီ specific chronic specific lymph adenitis specific ဆိုရင်ဒါ T cell ကိုတွားပြီးတော့ပြတယ် T က TH1 CD4 CD8 ရှိမယ် CD4 က TH1 TH2 ကွဲတယ်တို့ရှေ့မှာပြောခဲ့တဲ့အခါနော်နောက်ဆုံးမှာအလုံးဖြစ်သွားတယ် granuloma မှတ်မြင်နော်ဆဲတွေအကုန်လုံးကဒီတို့ထဲကိုဝင်လာတဲ့ antigen ကိုဆဲတွေအကုန်လုံးကဝိုင်းပလိုက်ဒီလိုမျိုးဝိုင်းပြီးတော့ချဖို့အတွက်ဆိုရင်အချိန်ယူရတဲ့အတွက် chronic နော် chronic specific TO ပြလိုက်ပြီဆိုတဲ့အတွက် specific lymph adenitis ဘယ်ဒီမှာဘယ်လိုတွေမှာအတွေ့များလို့ဆို TB tubercular lymph adenitis က chronic specific lymph adenitis ပဲ the most frequent forms of extrapulmonary TB တဲ့ TB မှာအတွေ့များတယ်တဲ့ TB ဆိုတာကညီသိတဲ့အတိုင်းအဆုတ်မှာဖြစ်တာပေါ့နော်အဲ့တော့ TB ကအဆုတ်မှာဖြစ်တယ်အဆုတ်ကနေတစ်ဆင့်ဘယ်ကိုကူးလာဆို lymph node ကိုကူးလာတယ်အဲ့ဒါကြောင့်မလို့ extra လို့ခေါ်တာ extrapulmonary အဆုတ်မဟုတ်တော့ဆိုတော့ lymph node ကိုပြောတာနော် TB ကအဆုတ်ကနေဘယ်ကိုကူးလာ lymph node ကိုကူးလာတယ်ဘယ် lymph node လို့ဆိုရင် living lymph node cervical lymph node အဲ့တော့ cervical lymph node ကို TB ရောက်လာတယ် lymph node ကြီးလာတယ် scopula လို့ခေါ်တယ်ဒါညီငယ်တို့ဘူတုဒ္ဒဆက်ပြောရရင်ဒီ scopula lymph node ဒီ cervical lymph node ကြီးကနီတွက်လာပြီးတော့အရေပြားပေါ်ထိပေါက်ထွက်လာရင် scopuloderma လို့ခေါ်တယ်ကြည့်ထားပါတော့အဲ့တော့ဒီ tubercular lymph adenitis TB ကြောင့်မလို့ lymph node ရောက်ရင် chronic specific ဖြစ်စေတဲ့အကောင်တွေပြောဆိုရင်နာမည်ကြီးကတော့ mycobacterium tuberculosis ဆိုရင်ဒါ lungs မှာနော်နာမည်ကြီးပေါ့နော်တို့နိုင်ငံဆိုရင်poor country ဖြစ်တဲ့အတွက်အဖြစ်များတာ TB တွေနော်ဖြစ်စေတဲ့အကောင်ပြောဆိုရင် mycobacterium tuberculosis အဲ့တော့ mycobacterium tuberculosis မဟုတ်တော့တခြားအကောင်တွေမှသမျှကို atypical mycobacteria လို့ခေါ်တယ်နားလည်မယ်နော် mycobacterium tuberculosis မဟုတ်တဲ့တခြား mycobacteria တွေကို atypical mycobacteria လို့ခေါ်တယ်ဒါပေမဲ့ချွင်းချက်တစ်ခုတော့ရှိတယ်ငါတို့ဟိုမှာ zoonotic သတိကြရင်တို့တွေသိမယ် mycobacterium leprae ဆိုတာရှိတယ် leprosy ဖြစ်တာလက်တွေလူသွားတာနော် mycobacterium leprae အဲ့တော့အဲ့ဒီကောင်ကလည်း mycobacterium ပဲဒါပေမဲ့အဲ့ဒီကောင်ကတော့ atypical mycobacteria လို့မခေါ်ဘူးအဲ့တော့ပြန်ချုပ်သွားဆိုရင် mycobacterium tuberculosis နဲ့ mycobacterium leprae လွဲရင်ကျန်တဲ့ mycobacteria တွေအကုန်လုံး atypical mycobacteria လို့ခေါ်တယ်နားလည်မယ်နော်အဲ့တော့ဒါပြန်ရှင်းပြတာပါ TB ပိုးဝင်လာတဲ့ပထမ non specific နဲ့တွေ့မယ်နောက် T ကိုသွားပြမယ် CD4 CD8 ကကိုယ်တိုင်သွားချလို့ cytotoxic လို့ခေါ်တယ် CD4 က TH12 မှာ interleukin 2 interferon gamma ထွက်တယ် interferon က macrophage လရာဆဲတွေကိုအများကြီးခေါ်တာလရာဆဲတွေကိုအများကြီးခေါ်တော့ဒီ cells တွေကများလုံးအားကြီးလို့တစ်လုံးနဲ့တစ်လုံးထိပြီးတော့ပြားကုန်တာတစ်လုံးလုံးဖိပြီးပြားသွားတော့ငါတို့အရေးပြား epithelial cell နဲ့တူလို့ epithelioid cell လို့ခေါ်တယ်ဒီလရာဆဲတွေကို epithelioid ပေါ့နော်
white white ဆိုတာတူတာကိုပြောတာအဲ့တော့ epithelium နဲ့တူလို့ epithelioid cell အဲ့တော့ငါဒီခလဲကပိုးကောင်ရှိမယ်ဘေးက CD8 ရဝိုင်းနေမယ်ပြီးရင် interferon ခေါ်လိုက်တဲ့ ladder cell တွေအများကြီးဘေးကနေဝိုင်းမယ် ladder cell တွေကများတော့ကြည့်လို့တုံးတဲ့လုံးပြီးပြီးပြားသွားတယ် epithelioid cell တချို့ကြတော့တစ်လုံးနဲ့လုံးပြီးပြီးပြားသွားတာမဟုတ်ဘဲနဲ့တစ်လုံးနဲ့တစ်လုံးဒီ ladder cell တွေက၄-၅လုံးပေါင်းလိုက်ပြီးတော့ nucleus အများကြီးနဲ့ cell ဖြစ်သွားတယ်အဲ့ဒါကိုကြတော့ nucleus များတော့ multinucleated giant cells လို့ခေါ်တယ် giant ဆိုတာ blue ပေါ့နော် cell ကြီးဖြစ်သွားတယ် TH2 က interleukin 4 B lymphocyte plasma cell immunoglobulin ဒါတွေမှတ်မိမယ်နော်အဲ့တော့ B lymphocyte တွေလည်းဘေးမှာရှိမယ် B lymphocyte လို့ခေါ်သူကမျက်စောင်းထုတ်လိုက်ပြီး nucleus ကဘေးကိုရောက်သွားပြီဖြစ်တဲ့အတွက် plasma cell လို့ခေါ်ရင်လည်းရတယ်အဲ့တော့ဒါ TB အကြောင်းကိုပြောပြနော် TB ကတက်ရှုလမ်းကြောင်းတွေကူးတယ်ကူးပြီးတော့ဒါဘယ်လိုတွေဖြစ်ကုန်တော့ဒါမျိုး granuloma အလုံးတွေဖြစ်တယ်ခလဲမှာ TB ပိုးရှိမယ် TB ပိုးရှိမယ်ဘေးကladder cell တွေကဝိုင်းထားမယ် ladder cell တွေကလုံးနဲ့လုံးပြီးပြားသွားတယ် epithelioid macrophage လို့ခေါ်တယ်နော်အဲဒါမှမဟုတ်ရင်မပြီးပြားပဲ3-4လုံးပေါင်းတယ် nucleus တွေအများကြီးနဲ့အဲဆိုရင် multinucleated giant cell သူတို့ရဲ့ဘေးမှာ CD8 T cell တွေလည်းရှိတယ်နောက်တစ်ခု plasma cell တွေလည်းရှိတယ်ဒီလိုအလုံးတစ်လုံးကို granuloma လို့ခေါ်တယ်နော် TB မှာဆိုရင် tubercle လို့ခေါ်တယ်ဒါကတော့အဲ့တော့ဘယ်လိုဖြစ်တာလဲ mode of infection ပိုးကမုတ်ဆိုတာဝင်တဲ့လမ်းကြောင်းဘယ်လိုမျိုးလူစီကိုရောက်လာတာလဲဘယ်လိုရောက်လာတော့ဆိုရင်တို့အခုသင်နေတာ lymph node ပြောချင်တာ lymph node ကိုဘယ်လိုရောက်လာလဲလို့ပြောတာအဲ့တော့ lymph node ကိုဘယ်လိုရောက်လဲ primary အရင်ဆုံးရောက်လာတာဘယ်နည်းနဲ့လို့ဆိုတော့ in oropharynx regional lymph node အရင်ဆုံးငါကြီးကအသက်ရှူလမ်းကြောင်းကနေပြီးတော့ TB ရှိတဲ့လူနဲ့စကားပြောတယ်အသက်ရှူလမ်းကြောင်းကနေပြီးတော့ငါကြီးကကူးရင်ပထမဆုံးဒီ cervical lymph node ရောင်ရင်အဲ့ဒီကောင်ဒီ primary infection ပဲပြောချင်တာစောနာတို့ရှင်းပြတာ TB ဒီ lens မှာဖြစ်တယ် lens ကနေမှ lymph node ကိုရောက်လာရင်ကြတော့အဲ့ဒါ primary မဟုတ်ဘူးညနော် primary ဆိုတာအရင်ဆုံးဝင်တဲ့နေရာအဲ့တော့ဒီတက်ရှူလမ်းဒီတယောက်နဲ့တယောက် TB ပိုးရှိတဲ့လူနဲ့စကားပြောရင်းနဲ့ပဲဖြစ်ဖြစ်ပထမဆုံး lymph node ကိုရင်ကူးသွားရင် primary infection နော်နောက်တစ်ခုက reactivation of TB after later dormant ဒါဘာကိုပြောချင်တာဆိုရင်ငါကြီးကလေးဘွားတော့ငယ်ဘွားတော့ TB ကူးတယ်အဆုတ်မှာဖြစ်တာဟုတ်တော့အဆုတ်မှာဖြစ်တာဘာဖြစ်တော့ဆိုရင်စောနာလို့ TB ဘွားဝင်တော့နောက်ဆုံးမှာ granuloma ဖြစ်တယ်အဲ့တော့ငါကြီးရဲ့ immune cell တွေကနိုင်သွားပြီဆိုရင် TB ဘွားအပေါ်ကိုတက်ပြေးတယ်အပေါ်ဆိုတာဒီ lens ရဲ့ apex ကိုတွားပြီးတော့တက်ပြေးတယ်နော်ဒီ apex လေးဘာဖြစ်လို့ apex ကို TB ဘွားပြေးပြီးတော့ပုံရတယ်ဆိုရင်နံပါတ်1အောက်ဆီဂျင်များလို့ငါကြီးလေရှူလိုက်ရင်အသက်ရှူလိုက်ရင်လေဆိုတော့ပေါ့တယ်အပေါ်မှာနေတယ်အောက်ဆီဂျင်များလို့နံပါတ်2ကဒီကအဲ့ဒီထိတ်ကို blood flow သွားတာနည်းတယ် blood flow သွားတာနည်းရင် blood နဲ့အတူ immune cell တွေရောက်တာနည်းတယ်အဲ့တော့ immune cell တွေကိုကြောက်လို့အဲ့တော့နှစ်ချက်နဲ့သူကအပေါ်တက်ပုံးနေတာအဲ့တော့ဒီကလေး100မှာ95ယောက်မှာငယ်တော့သူကဒီ TB ပိုးဝင်ပူးပြီးတော့ TB ပိုးဒီထိတ်မှာရှိတတ်တယ်လောကအပြင်ကိုပျောက်သွားတာလည်းရှိသလိုဒီထိတ်မှာ TB ပိုးကသွားပြီးပုံးနေတတ်တယ်အဲ့တော့ကလေးဘွားတော့သူက TB ပိုးဝင်တယ်ဒီ apex မှာ TB ပိုးကပုံးနေတာအဲ့တော့သူကလူကြီးဖြစ်လာမယ်အကြောင်းကြောင့်လို့ immune ကျသွားမယ်ဒီကလေးဒီလူကြီးဖြစ်သွားပြီးတော့ immune ကျရင်ဟောဒီ apex မှာနေတဲ့ကောင်ပြန်အောက်ဆင်းလာတာပြောင်းဆင်းပြီးတော့ဒုက္ခပေးတယ်ဒုက္ခပေးပြီးတော့ lymph node ကိုရောက်တယ်ရောက်နော်အဲ့ဒါကို reactivation လို့ခေါ်တယ် after latent dormant latent ဆိုတာအကြာကြီး dormant ဆိုတာပုံးနေတာအကြာကြီးပုံးရတာလေဒီလူက immune ကျတဲ့အတွက်သူကပြန်ပြီးတော့ထားကြွလာတာ reactivation အဲ့တော့ reactivation ဖြစ်တဲ့ TB မှာအရင်ဆုံးဝင်တဲ့ primary tuberculosis ကဘယ်မှာတော့ဆိုရင် lungs မှာမတူတော့အပေါ်မှာသူရှင်းပြခဲ့တဲ့ primary infection က lymph node ကိုအရင်ဝင်တာ TB ရှိတဲ့လူနဲ့ထိတွေ့နေတဲ့ lymph node မှာအရင်ဆုံး TB ရောက်ရင် primary အခုနံပါတ်2ကကျတော့ secondary ကိုရှင်းပြတာ reactivation ပြန်လဲထားကြွလာတာ TB ကဘယ်လိုအဲ့တော့သူကအရင်တော့ကလေးဘွားတော့ lens မှာအရင်ဖြစ်တာမလို့ lens ဒီ primary ပြီးတော့မှ lymph node ကိုရောက်လာတာအဲ့တော့ lymph node ဒီ secondary အဲ့တော့ပြန်လဲထားကြွတဲ့ TB မျိုးမှာ lymph node ကိုရောက်လာတတ်တယ်နောက်နံပါတ်3ကတော့ miliary TB ကနေပြီးတော့တဲ့ lymph node စီကို TB ရောက်တယ်တဲ့ miliary ဆိုတော့ပြန့်သွားတာကိုပြောတာငါကြီးရဲ့ TB ကတကူလုံးပြန့်သွားတာတကူလုံးပြန့်တဲ့ TB ဆိုမှတော့ lymph node လည်းရောက်မှာပေါ့အဲ့တော့
ဒါ mode of infection lymph node ကို TB ဘယ်လိုရောက်မလဲဆိုတာကိုတို့က၃မျိုးပြထားတယ်နံပါတ်1အရင်ဆုံးရောက်ရင် primary နံပါတ်2အဆုတ်မှာရင်ဖြစ်ပြီးတော့ immune ကြတော့မှ lymph node ကိုရောက်လာရင် secondary နောက်တစ်ခုကတော့တကူလုံးကိုပြန်ရင် lymph node ကိုရောက်တယ်ဒါ miliary TB ၃မျိုးကဲဘာပဲဖြစ်ဖြစ်တဲ့ morphology ဘယ်လိုတွေ့မလဲတဲ့ morphology မျက်စိနဲ့ဒီတိုင်းကြည့်ရင် gross microscope မှာကြည့်ရင် histo အဲ့တော့ gross ကြည့်လိုက်ရင် single lymph nodes or all lymph nodes in the region can be informed ပြောချင်တာ cervical level က lymph node တစ်လုံးနဲ့ဖြစ်မယ် level နာဘေးပတ်ပတ်လည်း lymph node တွေအကုန်ပါလာလည်းဖြစ်နိုင်ဒီမှာဆို lymph node တွေအတွဲလိုက်ပြီးတွေ့လားတစ်လုံးသုံးလုံးလေးလုံးငါးလုံး6လုံးအများကြီးအဲ့ဒါကိုသူကထထလှီးပြီးတော့ကြည့်လိုက်ရင် lymph node ဒီတစ်လုံးနဲ့တစ်လုံးကတ်နေတယ်တစ်လုံးနဲ့တစ်လုံးကတ်နေတယ်ဒီမှာတစ် sorry ဒါဆိုရင်ဒါ lymph node နှလုံးပူးနေတာကတ်နေတယ် forms a large multinuclear mass ကတ်ပြီးတော့အလုံးကြီးလည်းဖြစ်နိုင်တယ်လို့သူကပြောတာနော် anti lymph node can be affected but the most common location ကတော့တဲ့ cervical အဲ့တော့ဒီ TB ပိုးစီ lymph node တိုင်းမှာရောက်နိုင်တယ်ဖြစ်နိုင်တယ်အတွေ့အများဆုံးကတော့ level အဲ့ဒါကို scrofula လို့ခေါ်တယ်နော်အဲ့တကယ်လို့အရေပြားပေါ်ထိအရေဒီ lymph node ကြီးကရောင်းကိုင်းလာပြီးတော့အရေပြားပေါ်ထိပေါက်ထွက်လာတယ်ဆိုရင်တော့ communicate with the skin ဆိုရင် scrofula ဒါမှလို့ခေါ်တယ်ဒါမျက်စိနဲ့ gross ကြည့်လိုက်တယ်နော် lymph node တစ်လုံးနဲ့ဖြစ်ဖြစ်ပဲအများကြီးဖြစ်ဖြစ်ပဲစသဖြင့်အရေပြဒီ level မှာအဓိကတွေ့မယ်အရေပြားထိလည်းပေါက်ထွက်လာတယ်အဲ့တော့ဒီငယ်ကအဲ့ဒီ lymph node တွေကိုလှီးကြည့်မယ်ခလရကနေထချမ်းချမ်းကြည့်မယ် cut section အဲ့ဆိုရင် lymph node ဒီတစ်လုံးနဲ့လုံးကတ်နေမယ် matted ကတ်နေတာနော်ပြီးရင် yellow red surface yellow အဝါရောင်နော်အဲ့ဒါအဝါတွေ necrosis တွေအဲ့တော့ TB ပိုးအကြောင်းကိုဒီကတော့ဒီ respiratory system ကြရင်ပြောပြမယ်ပေါ့ TB ပိုးမှာသူကလေ capsule ပါတယ်အဲ့ capsule ကသူများနဲ့မတူတာ wax စီဗျသူကဖျောင်းနဲ့လုပ်ထားတာ capsule ကအဲ့တော့ညီကရဲ့ immune system က TB ပိုးကိုတွားပြီးချတယ်ဆိုရင်များသွားမယ်မသိဘူးသူကအဲ့ဒီ capsule ပါနေလို့နော်အဲ့တော့ capsule က wax coat ဖြစ်တယ် wax coat ဖြစ်တဲ့အတွက်ညီကရဲ့ immune cell တွေတည်သွားတယ် TB ပိုးရဲ့ wax coat နဲ့ရောပြီးတော့ပြစ်ချွဲချွဲအရည်ဖြစ်သွားတယ်အဲ့ဒါကို caseous necrosis လို့ခေါ်တယ်ပြစ်ချွဲချွဲအရည်နော် cheesy necrosis လို့လည်းခေါ်တယ်အဲ့တော့တို့ဒီမှာဆိုရင် cheesy လို့သုံးတာ cheesy necrosis လို့ခေါ်caseous နော် CSEOUS နော် caseous necrosis ဘာကြောင့်ဖြစ်တာအောင်အဲ့ဒီ necrosis ဘာကြောင့်ဖြစ်တာအောင်ဆိုရင်ငါညီရဲ့ immune cell တည်သွားတာတွေနဲ့ TB cell ရဲ့ TB ပိုးရဲ့ဒီဖျောင်းဝက်စီကုတ်နဲ့ရောပြီးတော့ဖြစ်လာတဲ့ပြစ်ချွဲချွဲအရှိကြီးအဲ့တော့ဒါမျိုးကြီးပေါ့ဒီမှာမြင်ရတဲ့အတိုင်းနော် cheese တွေလိုပဲဘာလို့လဲစားလဲပေါင်မုတ်နော်ပေါင်မုတ် cheese လိုပဲ microscope နဲ့ကြည့်ရောတဲ့ microscope အောက်မှာကြည့်လိုက်ရင်ဟောလိုပေါ့နော်ဟောလိုပေါ့ပါချေဆိုတာနည်းနည်းလေးတွေ့မယ်ဒါမှမဟုတ် total lymph node တစ်ခုလုံးဒီ TB ပိုးဖုံးသွားနော်ဒါမျိုးတွေလည်းတွေ့နိုင်တယ်တဲ့ဘာတွေတော့ဆိုရင် granuloma နားလည်ပြီနော်အဲ့တော့ဒီမှာကြည့် granuloma ဆိုတာဒါမျိုးအလုံးတစ်လုံး granuloma လို့ခေါ်တယ်ဟောဒီခလေကအနီးပြင်ကြီးကအဲ့ဒါ caseous necrosis တနည်းအားဖြင့်ပြော cheesy necrosis နော်ခလေမှာ TB ပိုးတွေရှိတယ်ဘေးနားကဝိုင်းနေတဲ့အဲ့ဒီ cell အချောင်းတွေဟာ epithelial cells တွေတချို့ epithelial cell ကဒီမှာအများကြီးပေါင်းပြီးတော့ multinucleated giant cell ဖြစ်သွားပြီတွေ့လား multinucleated giant cell ဒီမှာဆိုရင်လည်းဒါအလုံးတစ်လုံးပဲနော်ဒီမှာ multinucleated giant cell သူ့ရဲ့ giant cells က nucleus တွေကမြင်းခွာပေါက်ဆံရှိတယ်မြင်းခွာပေါက်ဆံအဲ့ဒါကို Langerhans giant cell လို့ခေါ်တယ်ဒါဒီကတော့ chronic granulomatous inflammation မှာတို့တွေပြန်ပြောဦးပါနော် multinuclear nucleus အများကြီးနဲ့ giant cell သူ့ရဲ့ nucleus တွေကမြင်းခွာပုံရှိတယ် Langerhans giant cell လို့ခေါ်တယ်နော်အဲ့တော့ဒါဒီလိုတစ်လုံးကို granuloma တစ်လုံးလို့ခေါ်တယ်ဒါ granuloma တစ်လုံးကိုတို့အသေးစိတ်ပြတာခလေမှာ caseous necrosis နဲ့ဘေးက epithelial cell တွေဝိုင်းထားတာအဲ့ထဲမှာ CD8 T lymphocyte တွေလည်းပါတယ် plasma cell တွေလည်းပါတယ်အဲ့တော့ microscope ကြည့်ရင် granuloma တွေတွေ့မယ် granuloma တွေဒီ epithelial granuloma ခလေမှာ caseous necrosis နဲ့ giant cell တွေကမြင်းခွာပေါက်တဲ့ Langerhans giant cell lymphocyte တွေငါဒီမှာ plasma cell တွေထည့်ရေးလို့ရတယ်နော်အဲ့တော့ဒီမှာဆိုရင် TB ပိုးကိုတွေ့လားဒါကကြတော့တို့ဒီမှာဆိုရင် TB ပိုးကိုမမြင်ရဘူးလေအဲ့တော့ဒီပုံနှစ်ပုံကကြတော့ရိုးရိုး HIV stage ဆိုးစေးနဲ့ဆိုးတာ HIV hepatocellular eosin ဆိုးစေးနဲ့ဆိုးရင် TB ပိုးကမမြင်ရအောင် TB ပိုးတော့ဆိုရင်ညီငယ်ဆိုးရမယ့်ဆိုးစေးနာမည်က acid fast stain အဲ့တော့ acid fast stain ဆိုးစေးနဲ့ဆိုးရင်ဟဲ့လို့အနီရောင်လေးတွေ့လားဒါ acid fast stain ဆိုးစေးဆိုးထားတယ်နော်ဆိုးစေးဆိုးလိုက်ရင် TB ပိုးဒီအနီရောင်လေးတွေနော်အနီရောင်လေးတွေ
လူလေးတွေ့တယ် Rachel Basala ယောဂလက္ခဏာဘယ်လိုလာမလဲ TB ရဲ့ယောဂလက္ခဏာနဲ့လာမှာပေါ့ TB ရဲ့ယောဂလက္ခဏာကငါတို့သိတယ် fever low grade fever နော် evening rise in temperature ညနေဆိုရင်အဖျားတွေတက်လာတယ်ဘာဖြစ်လို့ညနေမှာတက်တယ်လဲတို့ respiratory infection ကြောင့်မှရှင်းတော့မယ်နော်အသေးစိတ်ရှင်းတော့ပြီးရင် weight loss လူကလည်းပိန်သွားမယ် cough ချောင်းလည်းဆိုးတယ်နော်ချောင်းဆိုးမယ် cough ကိုမှ sputum နဲ့ချွဲတွေလည်းထွက်တကယ်လို့ lymph node မှာဖြစ်တယ်ဆိုရင် level lymph node ဆိုရင် draining sinus draining အရေးတွေစီးကြတယ်ပြည်တွေစီးကြနော် sinus ဆိုတာဒီနေရာမှာတွေးကြောလို့ပြောတာမဟုတ်ဘူးလမ်းကြောင်းလို့ပြောတာတကယ်လို့ if due to atypical mycobacteria atypical mycobacteria ဆိုတာ mycobacteria tuberculosis နဲ့ labri မဟုတ်တဲ့တခြား mycobacteria တွေနော်အဲ့ဒီကောင်တွေကြောင့်ဆိုရင် granulomated response by separated change တဲ့ပြောချင်တာ caseous necrosis သိပ်မတွေ့ဘူးလို့ပြောတာအဲ့ဒီကောင်တွေကြောက်ဆိုရင်တော့ဒီ granulomated granuloma ကခလဲမှာ caseous necrosis မတွေ့ဘဲနဲ့ပြည်တွေတွေ့တယ် separated တွေ့နိုင်မယ်နော် HIV negative intervention တကယ်ဘာဖြစ်လို့ဒီစကလုံးရေးရတာဆိုတော့ TB ဖြစ်တဲ့လူတွေက HIV နဲ့တွဲတယ်နော်ဘာကြောင့်လဲဆိုတော့ HIV ဖြစ်ရင်သူကခုခံကျသွားတာခုခံကျသွားရင်လူတော်တော်များများမှာသူက lungs မှာ TB ပိုးကရှိတယ် apex မှာနေနေတာပုံနေတာအဲ့တော့တကယ်လို့သာ HIV ဖြစ်ခဲ့မယ်ဆိုရင် TB ပိုးကပြန်ပြီးထားကြလာနော်အဲ့ကြောင့်မလို့နှစ်ကြောင်းရေးထားတယ် HIV မရှိတဲ့လူနဲ့ HIV ရှိတဲ့လူ HIV ရှိရင်သူက TB ကပြန်ပြီးတော့ထားတယ်နော်အဲ့တော့ HIV မရှိတဲ့လူဆိုရင်မရှိတဲ့လူတွေမှာတဲ့ lip adenopathy lymph node ကတဲ့ unifocal တနေရာလေးတွေပဲဖြစ်တတ်တယ်ဆိုတော့သူက lymph node တွေအများကြီးမှမဖြစ်ဘူးလို့ပြောတာဘာကြောင့်လဲသူက HIV မှမရှိတာအဲ့တော့ immune ကောင်းတယ်ဆိုတဲ့သဘော immune ကောင်းတယ်တော့ lymph node အများကြီးမထိဘူး HIV positive ဖြစ်နေတယ် immune မကောင်းတော့ immune မကောင်းရင် TB ပိုးက lymph node တော်တော်များများကိုရောက်မယ် multifocal တကူလုံးကိုရောက်နော် and ဒီအပေါ်ပြန်သွား HIV မရှိဘူးဆိုရင် immune ကောင်းတော့တနေရာလေးတွေ့မယ်ပြီးရင် patient အများစုတွေ do not have evidence of extranodal disease extranodal ဆိုတာ lymph node မဟုတ်တော့တခြားနေရာတွေကို TB ရောက်တာကိုပြောတာဒါမျိုးတွေသိမရှိဘူးတဲ့ဒါပေမဲ့ HIV positive နဲ့ immune ကျနေပြီးတော့ TB ဖြစ်တဲ့လူမှာကျတော့ systemic symptom တကူလုံးကို TB ရောက်တဲ့ systemic ယောဂလက္ခဏာဒီဖြားတာတွေညနေဆိုရင် evening rise temperature တွေချောင်းလေးဆိုချွဲတွေထွက်လူကလည်း weight loss ပိန်ကျဒါမျိုးတွေတွေ့မယ်အဲ့ဒါတွေကို systemic symptom လို့ခေါ်တယ်ပြီးရင်တနေရာထဲမှာ lymph node တွေမဟုတ်တော့ဘူး pulmonary မှာလည်းတွေ့မယ် other organ တွေမှာလည်းတွေ့မယ် other organ ဆိုရင်ဒီ brain တို့နော်kidney တို့မျိုးသမီးတွေမှာဆို ovary တို့စသဖြင့်ပေါ့နော်နေရာစုံရောက်သွားမယ်လို့ပြောချင်တယ် HIV positive ဆိုတော့ immune ကျနေတော့ TB ကနေရာစုံရောက်တယ်တနည်းအားဖြင့်ပြော miliary ကိုပြောချင်တာ miliary TB အဲ့တော့ဖြေရှာရအောင်ဓာတ်ခွဲခန်းမှာဖြေရှာမယ် laboratory investigation ဓာတ်ခွဲခန်းမှာဖြေရှာရင်ယောဂတိုင်းမှာလုပ်လို့ရတဲ့ investigation ရှိတယ် non specific investigation non specific ဆိုရင်ဘယ်ယောဂမှမဆိုဒီဟာလုပ်လို့ရတယ်ဒီ investigation ကိုလုပ်လို့ရတယ်နော်အဲ့တော့ non specific investigation ဘာလို့လုပ်လို့ blood for complete picture အဲ့ဒါ RBC WBC platelet ကိုကြည့်တာလို့မှတ်ထားလိုက် RBC WBC ကိုကြည့်တာနော် ESR ကတော့ erythrocyte sedimentation rate အဲ့တော့ ESR ကတက်နေမယ်ဘာကြောင့်လို့ခန္ဓာကိုယ်မှာ infection ရှိရင် infection အကြောင်းမလို့ cytokine တွေထွက်တယ်လို့မှတ်တာ infection အဲ့တော့တို့ခန္ဓာကိုယ်တွေကို infection ဝင်လာရင်တို့ရဲ့ immune cell က cytokine တွေပြန်ထုတ်တာဒီ cytokine တွေက bone marrow suppression ရှိတတ်တယ်အဲ့တော့ bone marrow suppression ဆိုရင် RBC တိတ်မထွက်ဘူး RBC မထွက်ရင် ESR တက်မယ်ဟုတ်တယ်နော် RBC တိတ်မထွက်ရင် anemia ရှိတယ်အဲ့တော့ blood for CP ဆိုတာ RBC WBC platelet ကိုကြည့်တာလို့တို့ပြောခဲ့တယ်အဲ့တော့ RBC နေရာမှာ anemia ရပါနော် RBC WBC နေရာမှာရော TB ဆိုတာ chronic infection inflammation တွေဒီ neutrophil မလာတော့ lymphocyte macrophage plasma cell လာတာအဲ့တော့ lymphocyte တွေ macrophage တွေ plasma cell တွေများနေတယ် WBC ကအဲ့တော့ lymphocytosis လို့ရေးရမယ်နော် platelet ကတော့ adequate ပဲလုံလောက်တယ်လို့ပဲရေးလိုက်နော်အဲ့တော့ investigation for underlying cause ဘာကြောင့်မလို့ဖြစ်တာလဲဒီ lymph node ကဘာဖြစ်လို့ကြီးလာတာလဲဒါကိုကြီးရင်သိကျင်တယ်ဆိုရင်တော့အပေါ်မှာတော့ဘယ်ယောဂမှမဆိုလုပ်လို့ရတယ် non specific အောက်ကဟာတော့တိကျသွားနော်
TV လို့ငါကြီးတန်တရားရှိတယ်ဆိုကြပါတော့ဒီ limb node ကြီးတာ TV ထင်တာပဲနော် TV လို့တန်တရားရှိတယ်ဆိုရင်ညီငယ်ချောင်းဆိုရင်သူ့ချွဲကိုယူလိုက်ယူပြီးတော့ထုံးစံတိုင်းစိုးစေးက acid fast stain ပေါ့နော် acid fast စိုးစေးအဲ့ acid fast စိုးစေးကို Zenasan stain လို့ခေါ်တယ် Zenasan stain စိုးရမယ်စိုးလိုက်ငါကြီး acid fast bacilli တနည်းအားဖြင့်ပြောရင် TV ပိုးလေးတွေကိုတွေ့မယ်ဒီလိုကြည့်ချင် microscope fluorescent microscope နဲ့ကြည့်လို့ရတယ် fluorescent microscope ဆိုတာဒီ fluorescence ဆိုတဲ့စိုးစေးလေးတုံးတာနော်စိုးစေးတုံးပြီးတော့ကြည့်တာပေါ့အဲ့တော့ပိုးကောင်တွေကပို့ပြီးတော့မြင်ရတယ်သူကအစိမ်းရောင်ပန်းသီးစိမ်းရောင်တွေမြင်ရတာပေါ့နော်အဲ့တော့စိုးစေးနာမည်က Oramine O ပေါ့နော်အဲ့တော့တကယ်လို့ဒါဒီက TV ကိုမွေးကျင်တယ်ဆိုရင်သူ့ကိုမွေးတဲ့ကာချာခွက်ရဲ့နာမည်က LG media lower stain Janssen media လို့ခေါ်တယ်နော် LG media ဒီလိုညီက TV လားမသိဘူးဆိုပြီးစမ်းကြည့် tuberculin tax ဆိုတာစမ်းလို့ရတယ်အဲ့ဒါဘာလို့ဆိုရင် TV ပိုးလေးနည်းနည်းကိုအရေပြားအောက်ကိုထိုးထည့်လိုက်တာအရေပြားအောက်ဆိုတော့ intradermal ထိုးထည့်လိုက်တာထိုးထည့်လိုက်ရင်တကယ်လို့ TV ဆိုရင်အဲ့ဒီနေရာဒီရောင်ပြီးတော့ရဲပြီးဒီရဲပြီးတော့တက်လာတယ်နော်အဲ TV မှာညီကတိတင်ဟုတ်လားမဟုတ်လားသိတင်ရေဘတ်တက်မှန်လေးရိုက်လို့ရတယ်အဲ့တော့ပြောချင်တာ TV လို့တန်ကြားချင်ရင်သူ့ရဲ့တလိပ်တွေရေဘတ်တက်မှန်တွေဒါမှမဟုတ်စိုးစေးစိုးပြီးကြည့်တာလို့နော် microscope အောက်ကြည့်တာလို့ပိုးမွေးပြီးကြည့်တာလို့ဒီ TV ပိုးကိုရေပြားအောင်ထည့်ပြီးကြည့်တာလို့ဒါမျိုးလုပ်လို့ရတယ်တကယ်လို့ limb node ကြီးတာငါကြီးက TV က mycobacterium tuberculosis ကိုအဲ့တော့ leprosy ကြောင့်လည်းထင်လို့ရတာပေါ့နော်အဲ့တော့ထင်လို့ရတော့ mycobacterium leprae လားသူတို့မှလည်း limb node ကြီးတာအဲ့တော့ဒီကအခုက limb node ကြီးနေတော့ TV လားဆိုပြီးအပေါ်က investigation လုပ်လိုက်တယ် TV မဟုတ်ဘူးဆိုရင် leprosy လားဆိုပြီးတော့အရေပြားကိုချစ်ပြီးလို့ရတယ်အဲ့ limb node ကြီးနေတဲ့နေရာအရေပြားကိုချစ်ပြီးတော့ဒီ microscope မှာကြည့်လို့ရတယ်သူ့ကိုလည်း Zenasan stain စိုးလို့ရတယ်နော်စိုးစေးစိုးပြီးကြည့်တာsyphilis အဲ့တော့ syphilis မှာလည်း limb node ကြီးတာပဲအဲ့တော့ဒီက sexually transmitted disease တို့ဗီဒီယိုတင်ထားတယ် syphilis အကြောင်းကိုအသေးစိတ်ပြောထားတယ် primary syphilis မှာ limb node ကြီးတယ်ဒီ secondary syphilis မှာဆိုရင် limb node တွေတစ်ခုလုံးကြီးတတ်တယ်အဲ့တော့ဒီက syphilis များလားဆိုပြီးစစ်ချင်တယ်ဆိုရင်ဘာယူရမလို့ဆိုရင်အဲ့ဒီကနေထွက်တဲ့အရေး exudate တွေယူလို့ရတယ် syphilis လို့ထင်ရင်စိုးစေးကဂျင်စာစိုးစေးစိုးရမယ်ဒါမှမဟုတ် syphilis ပိုးဆိုရင်ငွေရည်စိန်လို့ရတယ် silver impregnation နော်အဲ့တော့ syphilis အကြောင်းငါကြီး sexually transmitted disease မှာတို့ serological test တွေကိုအသေးစိတ်ပြောထားတယ်အဲ့ဒီမှာအဲ့ဒီဗီဒီယိုပြန်ပြီးတော့တွားကြည့်ရမယ်နော်ဗီဒီယိုဆိုတာ viral disease research lab test တို့နော် rapid plasma reagent test တို့ treponema antibody test တို့ treponema pallida မှာ innovation agglutination test တွေနော် hem agglutination test ဒါတွေကိုညီငယ် sexually transmitted မှာတွားကြည့်တယ်တကယ်လို့ညီငယ် limb node ကြီးတာညီငယ်က toxoplasma ကြောင့်ထင်တယ်ဆိုရင်တော့ toxoplasma antigen ကိုရှာတဲ့ test တွေလုပ်ရမှာပေါ့နော်အဲ့တော့ serological test ပေါ့သွေးကိုယူလိုက်တာနော်သွေးကိုယူပြီးတော့ဒါ toxoplasma လားဆိုပြီးရှာမယ်တကယ်လို့ညီငယ် limb node ကြီးတာမိုရီကြောင့်လို့ထင်တယ် fungus ကြောင့်လို့ထင်ရင်လည်းအဲ့ဒီနေရာကို smear လှမ်းပြီးတော့ဒုတ်ကလေးနဲ့တို့ပြီးအဲ့ဒီနေရာကိုယူမယ်ယူပြီး စိုးစေးပြီး microscope အောင်မှာကြည့်မယ်နော်စိုးစေးရဲ့နာမည်က Para-Uric acid shift stain လို့နော်ဒီ methanamine silver stain လို့နော်ဒါတွေစိုးရလိမ့်မယ်နောက်တစ်ခုကတကယ်လို့ဒီက HIV ပါရှိမယ်လို့ထင်ရင် HIV ကို ELISA test နဲ့စစ်ရလိမ့်မယ်အဲ့တော့ screening test for HIV antibody ကိုရှာတယ် screening test ပေါ့နော်ဒီနည်းပညာ ELISA ပေါ့ enzyme link immunosorbent assay techniques နဲ့ရှာမယ်ပေါ့ဒါ limb node ကြီးရင်ဒီက TV ကြောင့်လား leprosy လား syphilis လား limb node ကြီးနိုင်တာဒီအခုတို့အနီးပြထားတဲ့အကုန်လုံးက limb node ကြီးနိုင်တာနော်အသေးကြသွားတော့ biopsy ယူလိုက်ပေါ့ specific investigation biopsy တွေ့လား biopsy ယူလိုက်ရင်ဒီက acute ဆိုရင်တို့ရှိမှာ acute အကြောင်းတင်ခဲ့ပြီ prominent lymphoid follicle တို့နော် germinal center ကြီးလာတာတို့ mitosis တွေ့တာတို့ chronic non-specific ဆိုရင်လည်း၃ချက်တွေ့လိမ့်မယ် reactive follicular တို့ parafollicular lymphoid hyperplasia တို့ sinus histiocytosis တို့ chronic non-specific chronic specific ဆိုရင်လည်း chronic specific လို့ပြောtubercular limb adenitis လို့ပြောအဲ့ဆိုရင်ဒီက microscope မှာ granuloma တွေတွေ့လိမ့်မယ်အဲ့တော့အသားသားယူလိုက်တာတော့အကောင်းဆုံးပဲအသားသားယူပြီး microscope ကကြည့်လိုက်ရင်ရှင်းသွားတယ်